လာမယ်မြေမြန်တို့ပါဝင်အစိုးရသစ်ဆယ်ယောက်စုပေါင်းတည်ဆို့ထားတဲ့ကိုပိုင်တန်စင်တချင်းအော်ဘန်အိမ်မက်သစ်များကိုအောက်တိုဘာ31ရက်နေ့မှာမိတ်ဆက်လိုက်ပါတယ်။အိမ်မက်သစ်များထဲမှာဘသူတွေပါလဲ။ဘာအိမ်မက်တွေမက်ကြမှာလဲ။အစိုးရအမ်ဆိုင်လာ၊မာဂရက်၊မေမြန်နိုး၊ရန်နိုင်၊အောင်စစ်၊ကေသူရ၊လုံစု၊ချက်အောင်၊ဂျူဝယ်နဲ့ဘုန်းတို့ပါဝင်တည်ဆို့ထားတဲ့အိမ်မက်သစ်များတချင်းအော်ဘန်မှာပေါ့၊စလိုရော့၊ဂျက်စ်စတဲ့ဂီတအမျိုးအစားတွေပါဝင်ပြီးနိုဝင်ဘာ9ရက်နေ့ကျရင်ဘိုဘိုအန်တာတိတ်မန့်ကနေတနိုင်ငံလုံးကိုဖြန့်ချီသွားမယ်လို့ဆိုပါတယ်။ဒီသချင်းအော်ဘန်ကိုတီးခတ်ပေးတဲ့မစ္စတာရေဒီယိုဂီတအဖွဲ့ကညီငယ်ကသူတို့အနေနဲ့ငွေကြေးရှုံးမြက်ကိုမမျှော်ဘဲဘဲအမှုပညာတစ်ခုကိုပဲရည်ရွယ်ခဲ့တာဖြစ်လို့သူတို့ဒီဝိုင်းကိုလည်းကြွညာချင်တာပါတယ်လို့ပြောပါတယ်။ရှုံးမြက်တော့ကျွန်တော်ကြည့်ရပါဦး။ဒီအနည်းညာတော့ပါမယ်။ဒီတော့ကျွန်တော်ပါတယ်ကျွန်တော်ပြင်ဆင်နေတာလည်းပါတယ်။ကျွန်တော်တို့ဆောင်းနေတယ်အဲ့ဒါကြီးရတာပဲကျွန်တော်ရှုံးမြတ်လို့ပြောတော့ပါမယ်။ကျွန်တော်ဒီမိုဘိုင်းယူပြီးရဲ့ဒီမှာရှိနေတယ်။ဟုတ်ကဲ့။ဒီမှာအစားအလို့ဒီညာကိုရှိကိုကြီးရပြောရရင်ဒီပေးသွားဆိုတော့စတိုင်းပေးလို့ကျွန်တော်စီစဉ်ခဲ့တယ်။နားအောင်သိချင်တယ်ဗျာဒီပေးရ။ကျွန်တော်လည်းသူသားတယ်သူသားကကျွန်တော်ဒီသလားအစားမပေးဘူး။သူသားကဆက်လာ။အစိုးရအစ်စ်တွေကသူတို့ရဲ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့စူးစမ်းထားတာမို့အစ်စ်တွေကိုနားထောင်ပေးကြဖို့တိုက်တွန်းခဲ့သူကတော့ဒီတချင်းအဘန်နဲ့ပါဝင်တည်ဆိုသူတွေကတယောက်ဖြစ်တဲ့ရန်နိုင်ပါဒီအခွေပေါ့မစ္စတာရေဒီယိုမျိုးစစ်ဘက်နဲ့ပြခတ်ထားပြီးတော့ဟိုဘုံအချင်းအားလုံးကပုံကျူးတွေပါပဲခင်ဗျာဒီကြတော့ကျွန်တော်ဒီတချင်းလေးကိုဒီလာမယ့်9ရက်နေ့မှာဒီမျိုးစစ်ဘက်ရှာထောက်ပါပါခင်ဗျာကျွန်တော်တို့ဒီမြန်မာတွေလည်းပုံကျူးကိုကျွန်တော်တို့ဒီမျိုးစစ်ကို creation လုပ်နေတယ်ဆိုတာကိုကျွန်တော်ကလောက်ပြချင်